မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ DVV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိတဲ့သတင်းလေးကိုတင်ဆက်ပေးမှာပါရခိုင်ပြည်နယ်အတွင်းတိုက်ပွဲတွေမှာအရခတပ်တော် AA တန်းစစ်ရှုံးပြီးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်123ယောက်နဲ့မြန်မာနိုင်ငံမှာဖမ်းဆီးခံထားရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေကိုစက်တင်ဘာလ29ရက်နေ့မှာအလဲအလှယ်လုခဲ့တယ်လို့ဘင်္ဂလားဒေ့ရှ်အခြေစိုက်သတင်းဌာနတစ်ခုမှရေးသားထားပါတယ်စစ်ကောင်စီကမြန်မာနိုင်ငံအတွင်းမှာဖမ်းဆီးခံထားရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေကိုကော့ဘဇားမှာရှိတဲ့စိတ်ကန်းကိုပို့ဆောင်ပြီးဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလည်းအဲ့ဒီစိတ်ကန်းကနေပြန်လည်ပို့ဆောင်သွားမယ်လို့ကော့ဘဇားခရိုင်ရဲ့ဒုတိယကော်မရှင်နာကသတင်းဌာနကိုပြောကြားခဲ့ပါတယ်။မောင်နှောမြို့နယ်အတွင်းမှာအာရခတပ်တော်နဲ့တိုက်ပွဲတွေမှာဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးနေကြရတဲ့စစ်ကောင်စီတပ်သားတွေနဲ့မြန်မာနိုင်ငံမှာဖမ်းဆီးခံထားရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေကို၄ချိန်မြောက်လဲလှယ်တာလည်းဖြစ်ပါတယ်။ရခိုင်တိုက်ပွဲအတွင်းမှာအာရခတပ်တော်ထံစစ်ရှုံးပြီးတစ်ဖက်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဝန်ထမ်း800ကျော်ထိရှိရဲ့လို့ဘင်္ဂလားဒေ့ရှ်သတင်းဌာနမှရေးသားထားပါရှင်စကိုင်းနိုင်ကံဘလူခရိုင်ကျွန်းလာမြို့နယ်အတွင်းကကျေးရွာတွေမှာနေထိုင်ကြတဲ့ကျောင်းသားကျောင်းသူ900ကျော်ဟာအင်တာနက်အခက်အခဲကြောင့်အွန်လိုင်းကနေပညာသင်ကြားနိုင်ဖို့နှောင့်နှေးနေတယ်လို့ဒေသခံတွေကပြောပါရယ်ကျွန်းလာရွာတိုင်းမှာအွန်လိုင်းကနေတက်ပြီးတော့စာသင်ကြားမဲ့ကျောင်းသားတွေရှိနေပြီးအခက်အခဲအမျိုးမျိုးနဲ့အင်တာနက်လိုင်းနေကောင်းတဲ့ calling back ကိုသွားပြီးတော့စာသင်ဖို့အတွက်လိုင်းတက်နေရတယ်လို့ဒေသခံတယောက်ကပြောပါရယ်ကျွန်းလာမြို့နယ်အနီးကကောလင်ကံဘလူရေဦးနဲ့ခင်ဦးမြို့နယ်မှာအမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကစတားလင်းဆက်နဲ့ပြည်သူတွေကိုအင်တာနက်အသုံးပြုနိုင်အောင်ဆောင်ရွက်ထားတာရှိပါတယ်။အလားတူကျွန်းလာမြို့နယ်မှာလည်းစတားလင်းဆက်တွေတက်ဆင်ထားတာရှိပေမဲ့ကျောင်းသားတွေအွန်လိုင်းကနေစာသင်ကြားရလောက်တဲ့အထိအင်တာနက်လိုင်းကလုံလောက်မှုမရှိဘူးလို့ဆိုပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့၄နှစ်ဝန်းကျင်အတွင်းမှာစစ်ကောင်စီကသခိုင်းတိုင်းအတွင်းမှာရှိတဲ့မြို့နယ်အများစုကိုဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေဖြတ်တောက်ထားတာ၃နှစ်ကျော်ရှိပြီဖြစ်ပါရဲ့ရှင်မလောက်ရဲတာဘာမှမရှိဘူးလို့ပြောပူတဲ့စစ်တပ်ကစက်တင်ဘာလထဲမှာအရက်သားပြစ်မှတ်တွေကိုလေကြောင်းကနေနေစဉ်လို့ပြစ်ခတ်နေပါတယ်။တိုင်းသားလက်နက်ကိုင်တွေတိမ့်ပိုက်ထားတဲ့မြို့တွေမှာလေကြောင်းရဲ့သတိပေးချက်တွေကိုလှုပ်ဖို့အတွက်လိုအပ်နေပြီလို့ဒေသခံတွေကပြောကြပါတယ်။စိုးသူအောင်မင်းမြန်းတင်ဆက်ထားတာပါရှင်စစ်ကောင်းဆောင်ကစစ်ထနာကြော်တွေကိုတွားခဲ့တဲ့ခီးစဉ်မှာဆုံးရှုံးနယ်မြေတွေကိုပြန်ရဖို့နဲ့လက်နက်ကင်အဖွဲ့တွေကိုလိုအပ်သလိုတုံ့ပြန်မယ်လို့ပြောခဲ့ပြန်ပါတယ်။အဲဒီနောက်ပိုင်း DVV ကလက်လန်းမိသလောက်ပြည့်စုံထားတဲ့စီးရင်တွေအရတော့စက်တင်ဘာ3ရက်ကနေ26ရက်မနက်ပိုင်းအထိလေကြောင်းတိုက်ခိုက်မှုအကြိမ်ကြီး100ကျော်လုပ်ခဲ့ပြီးမောင်တော်နက်ခတ်ကနှစ်ကအချင်းသား90အပါအဝင်ပြည်သူ155ယောက်တိတ်ဆုံးခဲ့ရက158ယောက်ဒဏ်ရာရခဲ့ပါတယ်။ရှမ်းပြည်နယ်ရခိုင်ပြည်နယ်နဲ့မန္တလေးတိုင်းဒေသကြီးတို့မှာထိခိုက်သိမ်းဆုံးသူအများဆုံးဖြစ်ခဲ့တာကြောင့်အဲ့ဒီဒေသတွေမှာလေကြောင်းရံကြိုတင်သတိပေးမှုတွေလုပ်ဖို့လိုအပ်နေပါပြီလား။ခေါ်တာတော့ဖော်ပေးတင်တယ်ဗောနော်အဲ့လိုဒါမဲ့လည်းဖော်တဲ့အပြုံမှဒီလိုမျိုးလူထုနဲ့အရင်နီးကတဲ့ဥမာမြို့ထဲမှာတက်ဆွဲရမျိုးလည်းမလုပ်ဖို့လည်းလိုတယ်ဗောနော်အဲ့ဘာလို့လဲဆိုရင်ကျွန်တော်တို့ကတက်ဆွဲထားရင်ညမှနေပြီးဒီမျိုးတွေမှာတက်ဆွဲထားပြီးဆိုရင်ကိုတို့ကစစ်တပ်ဘက်ကနေမှလေကြောင်းအဲ့လိုမျိုးပြစ်လာရဲဆိုတော့ဒီတကယ်လို့အော်အော်ဆွဲတဲ့ခါမှဒီအော်အော်ဆွဲတဲ့နေရာမှာဒီတော်လိုင်းတက်ဖွဲ့တွေရှိရဲဆိုပြီးမှအဲ့နေရာကိုလည်းပုံပြီးမှအဲ့လိုမျိုးတာဂက်ထားမှလည်းစိုးရိမ်ရရရှင့်ဒီဘောမျိုးမှာဆိုရင်ခလာရ23နဲ့ခမရ903504တက်တွေရှိနေတုံးဖြစ်ပြီး TNL ကဆက်လက်တိုက်နေတာကြောင့်လေးချောင်းမကြာခဏလာလိရှိတဲ့မြို့လည်းဖြစ်ပါတယ် TNL အနေနဲ့ကတော့ညာလူအိတ်ချိန်မှာလာတဲ့လေးချောင်းအန်ဒီရီတွေနဲ့ပတ်သက်လို့ကာကွယ်ဖို့အတွက်လူဝဲချက်တွေရှိနေသေးတယ်လို့ပြောထားပြီးဒေသခံတွေကတော့မြို့ထဲမှာပညာပေးစာဆောင်တွေလိုက်ကပ်ထားကြောင်းပြောပါတယ်တခြားမြို့တွေနီးတူကိုကန်တက် MND တိမ့်ပိုက်ထားတဲ့လာရှိုမျိုးကိုလည်းစစ်တပ်ကဘုံကျဲနေပြီးစက်တင်ဘာ24ရက်နေ့ကဆိုရင်ရက်ကွက်နှစ်ထဲကိုဘုံကျလို့အမျိုးသမီးတစ်ယောက်တိစုံပြီး15ယောက်ဒဏ်ရာရခဲ့ပါတယ်။ဒါကြောင့် MND ကလေချောင်းရံကိုအတန်နဲ့ကျူပြီးတတိပေးနိုင်ဖို့လာရှိုနဲ့လောက်ကင်မျိုးတွေမှာဥစားပေးပြီးအစီအစဉ်တွေဆဆွဲနေပြီလို့ဒီသားကန်တယောက်က DVV ကိုပြောပါတယ်။ရှောင်းချင်းတော့ရတာပေါ့ဗျာ5မိနစ်5မိနစ်လောက်ပဲဖြစ်ပေါ့။အလိုကကျွန်တော်တို့ဒီဥပမာဒီဘောတို့ကျော်ချော်လာပြီဆိုရင်တော့လာရှုကတော့ဖြစ်နိုင်ချေတော့များလဲဆိုတော့လေအဆောင်မို့ဒီအော်ရစ်စင်ဟိုတော့အောက်ဆိုပြီးရင်တော့အပိုင်းတော့ရိုလော့ဘောစီစင်တွေတော့ရောချားတယ်မက်ဘယ်လိုရောလုံးလဲကျွန်တော်ဖုန်းတာဝါတိုင်းနဲ့တစ်ဆင့်လောက်လာလဲကျွန်တော်မပြောတတ်တယ်ဘောတော့ကွာဒီကိစ္စတွေနဲ့ပတ်သက်လို့ DVV က
အယူကြီးရဲ့ကာကွယ်ရေးဝန်ကြီးဌာနအပအဝင်သက်ဆိုင်ရာလက်နက်ကိုင်တွေရဲ့ပြောခွင့်ရသူတွေစီကိုမေးမြန်းထားပြီးမယ်ပြန်ဖြေတာမရှိသေးပါဘူး။ဒါပေမဲ့မြို့နယ်အများစုကိုတင်ပိုက်ထားပြီးလေကြောင်းတိုက်ခိုက်မှုမကြာခဏခံရလေရှိတဲ့ရခိုင်မှာတော့2024ခုနှစ်လောက်ကစလို့ကြောက်တော့မှအချက်ပေးစနစ်စတင်ကျင့်သုံးနေပြီလို့ဒေသခံတယောက်ကဒီဗီဗီကိုပြောပါရယ်။ ကြောက်တော့မှာတော့ညရန်ရှိတယ်။နောက်မြောက်ဟိုမြောက်ဦးတော်မှာလည်းရှိရတယ်။အဲဒါလည်းလောက်တာကမျိုးပေါ်လောက်ပဲလုံနိုင်တာဆရာ။တခြားနေပြီးအုပ်စုတွေကမလုံနိုင်ပါဘူး။အဲဒါကြောင့်မို့တခါတခါဂျက်ဖိုက်တာတွေကမြင်တာကိုဆရာ။နည်းနည်းဆိုတော့ကျွန်တော်တို့အတန်ကြာတာနဲ့အနိုင်နာရောက်နေပါပြီ။ဒီမှာဦးအားဆွေဆိုတော့ခါတခါကျွန်တော်တို့မြင်ရနည်းနည်းနောက်ကျတာတွေ့ရတယ်။ဒါပေမဲ့တစ်ခုကရှိတယ်။
ပေါင်900ပုံလာခြင်းမဲ့ဆိုရင်3ဘေးချက်ရလို့ကတုတ်ချင်းတဲ့ကိုဝင်နေရင်တောင်ထိခိုက်သေးကြတာပဲလို့သူကဆက်ပြောပါတယ်။ဒါပေမဲ့ပေါင်900လောက်ဖျားမပြင်းတဲ့ဘုံနေနဲ့လွင်ထွက်လာတဲ့ဘုံအစတွေမှန်တဲ့ကိစ္စအနေနဲ့ဘုံတိုက်ရိုက်မကြတဲ့နေရာတွေကပြည်သူတွေအတွက်တော့ဘာမှမရှိတာနဲ့ဆိုင်အကျိုးရှိတယ်လို့ဆိုပါတယ်။ဒါကြောင့်ပဲအထိခိုက်တတ်တာပို့အတွက်တိမ့်ပိုင်မျိုးတွေမှာလေချောင်းရံသတိပေးချက်တွေလုပ်ပေးစီလိုကြောင်းဒေသခံတွေကပြောပါတယ်။ဆက်သွယ်ရေးတွေဖြတ်တောက်ခံရတဲ့ဒီလိုဒေသအများစုမှာလေချောင်းရံကြိုတင်သတိပေးချက်လုပ်ဖို့တော်လိုင်းတက်တွေဘက်မှလည်းအခက်အခဲရှိတာကြောင့်နိုင်ငံတကာအနေနဲ့ No Flying Zone လိုမျိုးမဟုတ်ရင်တောင်ရေဒါလိုမျိုးပစ္စည်းတွေနဲ့ဤပညာအကူအညီတွေပေးဖို့လိုအပ်ကြောင်းရခိုင်ဝိုင်းနိုင်ငံကြီးတမဖြစ်တဲ့ဥဖေတန်းကလည်းသုံးသပ်ထားပါတယ်။ကျွန်တော်စိုးသူအောင်ပါDVV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကြည့်ရှုခဲ့ရတာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ Wendy ပါ